ဂျပန်ဝန်ကြီးချုပ်ဟောင်းရှင်ဇိုအာဘေလှုပ်ကြံခံရမှုနဲ့ပတ်သက်ပြီးမိမိအနေနဲ့လုံခြုံရေးတာဝန်ချုပ်ရင်းမှုကြောင့်ဖြစ်တယ်ဆိုပြီးဂျပန်ရဲချုပ်ဟာယာဒူကနေနှုတ်ထွက်သွားပါတယ်။ပြီးခဲ့တဲ့လကလှုပ်ကြံခံရတဲ့ဂျပန်ဝန်ကြီးချုပ်ဟောင်းရှင်ဇိုအာဘေရဲ့လုံခြုံရေးယူတဲ့ပေါ်စုံစမ်းမှုတွေပြုလုပ်ပြီးနောက်ဂျပန်နိုင်ငံအမျိုးသားရဲတပ်ဖွဲ့ရဲချုပ်ဟာနှုတ်ထွက်ကြောင်းကြေညာလိုက်ပါတယ်။ကျွန်တော်တို့ဝင်တဲ့ရေးရောက်ကိုအပြောင်းလဲလုပ်ပြီးလုံခြုံရေးတာဝန်တွေကိုအသစ်တစ်ဖန်စတင်ဖို့ဆုံးဖြတ်ခဲ့ပါတယ်။ဒါကြောင့်အမျိုးသားပြည်သူလုံခြုံရေးကော်မရှင်စီကနေဒီနေ့ပဲကျွန်တော်နှုတ်ထွက်စာတင်သွင်းခဲ့တယ်လို့ဂျပန်ရဲချုပ်ကသတင်းထောက်တွေကိုပြောပါတယ်။ဝန်ကြီးချုပ်ဟောင်းကိုလုံခြုံရေးကာကွယ်ယူမှုချုပ်ရင်းခဲ့တာနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးရှာဖွေတွေ့ရှိမှုအသေးစိတ်သတင်းစာရှင်းလင်းပွဲပြုလုပ်နေစဉ်မှာရဲချုပ်ကသူနှုတ်ထွက်တာကြေညာခဲ့တာပါ။ဒီဖြစ်ပျက်ကိုစုံစမ်းဖော်ထုတ်ပြီးတဲ့အခါကျွန်တော်တို့ရဲ့လုံခြုံရေးစနစ်ကိုအောက်ခြေကအစပြုပြင်ပြောင်းလဲမှုတွေအသစ်တစ်ဖန်စားဖို့ဆုံးဖြတ်ခဲ့ပါတယ်လို့ရဲချုပ်ကဖြေပါတယ်။ရှင်ဇိုအာဘေဟာဇူလန်ရှိရနေ့မှာမဲဆွယ်ပွဲတစ်ခုတက်ရောက်နေတော့တနက်နဲ့ပြစ်ခံရတာဖြစ်ပါတယ်။သူ့ကိုတတ်သူကိုအခင်းဖြစ်နေရမှာပဲရဲကဖမ်းဆီးထိန်းသိမ်းခဲ့ပါတယ်။ဝန်ကြီးချုပ်ဟောင်းဟာ Unification ချက်နဲ့ဆက်နွယ်တယ်ထင်ပြီးတတ်ဖြတ်ခဲ့တယ်လို့ပြောပါတယ်။တနက်ပထမတစ်ချက်နဲ့ဒုတိယတစ်ချက်ချာနှစ်တသမ5စက္ကန့်အချိန်လေးတွင်မှာအဘေးရဲ့တက်တော်ဆောင်တွေဟာသူ့ကိုကာပေးတာဒါမှမဟုတ်ဆွဲထုတ်တာလုပ်ပြီးကယ်ပေးနိုင်တယ်လို့ဗီဒီယိုကိုကြည့်တဲ့လုံခြုံရေးပညာရှင်ရှစ်ဦးကသုံးသပ်ပြောပါတယ်ရဲတွေဟာတာဝန်ကိုအပြည့်အဝထမ်းဆောင်ဖို့ပြတ်ကွက်ခဲ့တယ်လို့အမျိုးသားရဲ့အေဂျင်စီကရိုက်တာကိုပြောပါတယ်